ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးချင်တာကတော့ကျွန်တော်တူတရားထုတ်တယ်ဖန်ရှင်15မျိုးတနည်းအားဖြင့်တော့ပုံစံ15မျိုးပါတယ်ထူလေးပါမော်ဒန်နံပါတ်ကတော့ THMSKO 156မော်ဒယ်ပါဈေးနှုန်းက10,000တောင်ပဲရှိတယ်နော်လုံးဝအိတ်ဆောင်လေးနဲ့ဆောင်ထားရတယ်ဆိုလို့ရှိရင်ပစ္စည်းလည်းကောင်းတယ်အသုံးလည်းတည့်တယ်ဈေးလည်းတန်တယ်ဆိုရဲပစ္စည်းလေးပါနော်သူထဲမှာတုံးထားတဲ့ကျွန်တော်ဒီမှာဓာတ်ဆိုလို့ရှိရင်လည်းလုံးဝဒီကောင်ဆိုရင် stainless steel ပါနော်ဒီမှာတော့ stainless steel ပါเนาะ stainless steel ကိုတုံးထားတယ်နောက်တစ်ခုကကြတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကက်ကြီးဒီကောင်ဆိုလို့ရှိရင်လည်း stainless steel ပါเนาะပြီးရင်ဒီမှာဆိုရင်ကျွန်တော်တို့ဘီယာဖောက်တန်လေးတွေရမယ်ပြီးတွားရင်ကျွန်တော်ဒီမှာဆိုရင်အထဲမှာဆိုလို့ရှိရင်လည်းဒီမှာကျွန်တော်ထပ်ပြီးတော့ထုတ်လို့ရလာပြီပါတယ်အဓိကတော့ဒီမှာဆိုရင်ကြည်ကြည်ပါဒီမှာဆိုရင်ကျွန်တော်တို့ screw driver အနေနဲ့တုံးမယ်ဆိုလည်းတုံးလို့ရတယ်ဒီမှာဆိုရင်ကျွန်တော်တို့ဒီဟိုကတောင်လေးတွေပါလေးတွေနိုင်မယ်ဆိုလည်းရတယ်ပြီးသွားလို့ရှိရင်ဒီမှာဆိုရင်ဒီလိုပုံစံမျိုးလေးပါပြီးသွားလို့ရှိရင်ဒီမှာအချုံပုံစံမျိုးနဲ့ပြီးသွားရင်ဒီမှာပါเนาะလုံးဝဟိုတကယ်မာတီ2ဆိုမှတကယ်မာတီ2လေးပါအဲ့ထဲမှာဆောင်သွားမယ်ဆိုလည်းကျွန်တော်တို့ဟိုလုံးဝမကြီးတဲ့ size ပေါ့တိတိလေးပဲကျွန်တော်တို့လက်တီးလက်ထဲမှာဆုပ်သွားရင်တော့မှာပဲဟိုဘယ်ကောင်လဲငုံလို့ရတဲ့ size ပုံစံမျိုးလေးပေါ့เนาะဈေးနှုန်းလေးကတောင်လေးတောင်ချက်ပါဝယ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တဲကူမြန်မာရဲ့ချက်ပေါက်ကိုလည်းကြွာလန်းခဲ့လို့ရတယ်လို့ကျွန်တော်တဲကုံမြန်မာရှိုးရုံးလာပြီးတော့လည်းလမ်းကြောင်ဝယ်မယ်ဆိုလည်းဝယ်လို့ရပါတယ်ကျွန်တော်တဲကုံမြန်မာရဲ့ရှိုးရုံးလိပ်စာကတော့အမှတ်24စီမကြီးကြီးလမ်းကျွန်းတော်လမ်းနဲ့ပြည်လမ်းကြားစံကြောင်းမြို့နယ်ရန်ကုန်မြို့ပါဖုန်းနံပါတ်ကတော့3988344ကိုပိတ်ရမရှိကျွန်တော်ဆက်တွေ့ဝယ်နိုင်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်